ဒီအခုကတော့အရှိတ်ချန်လေးဆွဲပြမှာပေါ့နော်ရှိတ်ချန်ဆွဲပြမှာဆိုတော့ဆိုတော့ဒီချန်ဦးကြီးပြမယ်ဆိုတော့ဒီရှိတ် white dog လေးတွေယူပြမယ်နော်ပြီးလို့ရှိရင်ဆိုတော့လက်ပတ်တန်ဆွဲပြမယ်ပေါ့ဒါလေးနော်ဆိုတော့အခုစပြီးတော့စပြီးတော့ဘာလုပ်မလဲဆိုရင်ဆိုတော့စပြီးတော့ဟောလုပ်မယ်ပေါ့နော်အဲ့တော့ဆိုတော့ဒီဟာလေးကိုလဲရမယ်နော်ဒီမှာဆိုလို့ရှိရင်ဆိုတော့ဆိုတော့ပြီးခဲ့တဲ့အပိုင်းတော့ဗောနော်ဒီတိပီတော်ကြီးပေါ့နော်အဲ့တော့ဆိုတော့ဒီဟာလေးတွေကိုဆိုတော့ခါမျိုးလေးတွေဆက်ဆွဲထားမယ်နော် ခါမျိုးလေးတွေဒီလိုလေးဆက်ဆွဲထားမယ်ဒါလေးဒီဘက်ကတင်ငင်းကိုလည်းဆိုတော့ဒီလိုလေးဆက်ဆွဲထားမယ်ပေါ့ဟုတ်ပြီနော်ဒီလိုရှိရင်ဆိုတော့ဒီဘက်ကဒီမီမောဆိုမဆွဲလဲရဟုတ်ပြီနော်ဆိုတော့ဒီမှာခါဒီရောင်းနေပြီဆိုတော့မှာခါရှေ့ယူထားတယ်ဒီမှာဆိုမဆွဲလဲရပါတော့အဲ့ဒါဆိုဒီမှာခါရပြီဆိုလို့ရှိရင်ဒီမှာကြည့်မယ်နော် ဒီလိုလေးရပါတော့ဆိုတော့ဒီမှာဆိုရင်ဒီအရှိတ်ချအမှတ်ဆိုင်ရဆိုလို့ရှိရင်ဆိုတော့ဒီအရှိတ်ချဆွဲရမယ်နော်ဒါတော့ဆိုတော့ဒီမှာရင်းလေးကိုဆိုတော့တဲဆွဲထားတယ်ဒီမှာခါမျိုးကိုလည်းဆိုတော့ဘာလို့ထားလဲတဲဆွဲထားတယ်နော်ပြီးလို့ရှိရင်ဆိုတော့အခြေစောင့်ပြင်မျိုးလည်းဆိုတော့ဘာလို့ထားတော့တဲဆွဲထားတယ်နော်အဲ့ဒါဆိုတော့အခုရှေ့ခါရှေ့ပါနော်ရှေ့ခါရှေ့ဆိုတာကခါရီနော်တန်တားလေးက
Alright, macam mana? So, sihkan sih, so betul ke tidak? Betul ke tidak? So, sihkan sih apa lagi? So, sihkan sih kan? So, secara sih apa lagi? Alright, so dikahkan ni, macam mana? So, di, apa yang saya sebutkan macam mana? So, sihkan sih, guru sebutkan di mana solusinya? Di saat ini kan, so, malam macam apa dia? Wah, lo kira mana? Malam macam ini soal apa dia? Dia ni dia, so dia sahul. Nak khas sih, tapi juga, aku ada di luar rumah tua, rumah tua itu apa? Di mana macam mana? So di mana solusi ni? Ni mana soal kami ni masih ulah di mana solusi? Adik nak saya di mana di Mali saya di luar sah saya beli lagi. Dan macam siapa ni masa tengah hari kalau show di mana solusi? Adik solusi mana? Di mana? Mak kami ni masih ulah sih ya? Kami ni sih dah so di mana ni dah mana? Saya kata sih kah sih kah so sekarang sih ya, okay? Sekarang sih ya, dah macam saya bawa tangga lah ni di mana sih? Tangga lah ya? Tangga dia so di mana ni di sana? Saya lah ni mah. คุณจะทำอะไรดีมีงานอะไรสรุปดีหมดแล้วดีสิ่งนอกข้าศึกมีแต่สรุปว่าสิ่งข้าศึกมีงานบางส่วนนี่มันเลยสรุปสิ่งความเพียรนี่มันเนาะความเพียรนี่มันเลยสรุปสิ่งความเพียรนี่มันเลยสรุปสิ่งอภินิเวศสรุปสิ่งอภินิเวศเนี่ยพอเรียนมีนี่ถูกไหมเนาะพอเรียนอะไรก็จะติดทับไปสิ่งที่เราสิ่งที่ไหมสิ่งที่เราบอกเลยสรุปว่าดีสิ่งข้าศึกมีแต่สรุปเรียนพามุยาอยู่เนาะใช่ไหมเรียนพามุยาแล้วสรุปมาจี้เอา ที่ว่าที่มาจีบนะเออเลเวลห้าเลเวลสามดีแล้วอย่างเงี้ยสรุปเลเวลสามอะไรดีสรุปที่มาสรุปเช่นเลเวลสามชั้นแรกสามเลยเหรอล่ะที่สรุปยากเลยพอไปเลยตายนะเลเวลนี้พอดีเนาะเออชั้นแรกสามเลยเลเวลที่เราอยากเห็นสรุปแต่นั่นละมันเลยลิซี่อยากเห็นเหรอพอดีเนาะพอดีเนาะนั่นละมันเลยลิซี่อยากเห็นเราสรุปก็ที่มาที่พักการเรียนสรุปนั่นละมันเลยลิซี่สูบีอ่ะอยู่ไล่มาที่เราไม่เลยใช่ไหมนั่นละมันเลยลิซี่เนาะสรุปที่เอาเช่า ที่เอาเช่าจะเปล่าเช่าเนาะสิว่าไอ้สิ่งนั้นละมันเนี่ยคือว่าเปล่าเนาะนั่นละมันเนี่ยลิซี่กูสาวลิซี่แค่บ้าไหมอะไรบ้าเนาะลิซี่แค่บ้าไหมเนาะสิว่าเลเวลเอาเช่าเนาะถ้าสิว่าเลเวลเอาเช่าสิว่าลิซี่แค่บ้าเนาะเปล่าเนาะสิว่าต้องละมันไม่เอาละเออที่อันนี้วิสัยที่เอาโก้ต้องละมันเช่าไหมละมันเช่าอะไรเนาะต้องละมันที่ต้องละมันคนละสายเดียวกันมาสิว่าเลเวล ชาวเมษาปีอะไรเขาเนี่ยเพราะว่าเซ็นเป็นสิบสามปีอะไรเขาเนี่ยผิวมาสรุปว่าเขาแท้ลิซี่แท้บางอย่างที่เลเวลเบาเฉยๆนะแล้วเซ็นตาลีอยู่ที่มาจีบนะเกี่ยวสาวเซ็นมีพี่อะไรตัวลิซี่อะไรทำไมมาจีบไปนะพี่ลิซี่เซ็นยิงฮาร์ดเนี่ยมาเลยอย่างวิสุทธิเลเวลเบาเลยพาวิลิซี่เข้าไปนะพอเราลองเลยยิงฮาร์ดเนี่ยเลยไหมยิงฮาร์ดสรุปว่าพลังชีโร ชิบะเป็นยังไงสรุปสารายการีสนามมันเนี่ยเปล่าเนาะสนามมันเนี่ยน่าเสียหัวละเขาบอกสรุปชิบะสรุปสนามมันเนี่ยคนน่าเสียใหญ่เขาเดี๋ยวนะสรุปสนามมันเนี่ยคนน่าเสียชีตายมันเนาะที่พักกวางลงเลยสรุปสิ่งสรุปสวยไหมวะเนาะสนามมันเนี่ยเปล่าเนาะคนน่าเสียเอาจุดมาที่อันนี้ที่ที่เจมี่เอาละอย่างนั้นดูเลยสิสรุปข้าวข้าวอะไรสรุปข้าวอะไรสรุปข้าวอะไรสนามมันเนี่ยเสียใหญ่เขาเดี๋ยวนะสรุปสนามมันเนี่ยเสียชีตายอยู่ไรไหม ที่เราเชื่อว่าเป็นแบบนั้นสำหรับเมื่อเช้ามาจากคุณอาเซียนประกาศในที่พักของตัวเราเป็นเนี่ยเซียนคู่ประกาศในแบบที่พักของเรา
di bawah ni biasa apa gula, no? Mana cima tu lah dia ni di bawah gula, dia ni di bawah gula, no? Kalau sih saya tu, tu nak cakap gula tu, saya gula mahal lah, awak saya gula mahal sih time, saya lah, no? Kalau sih saya cima, je, khatian ni walau lah, no? Kalau sih cima, salah, sama ni dia, sama, habis na, awak kalau sih saya tu kata, no, ini malu ni abis, habis na, sama sih, sih saya khatian cak. ตีนจ้าได้สวนอะไรอยู่ชิงสวนบ้านมีอะไรตีนมีอะไรสวนยังไงตีนมีอะไรสวนเซลล์ยืมเงินมาไหมเซลล์นู่นยืมมาไหมเซลล์นู่นอยากลองเดี๋ยวต้องเล่นมาในลีซิ่งเหรอเขาเดี๋ยวต้องเล่นมาในลีซิ่งสวนเซลล์ต้องเล่นมาในลีซิ่งเหรอชีตันลีเวสันเล่นมาไหมเขาเดี๋ยวชีตันลีดีมากเลยสวนดีข้ามมาไหมต้องเล่นมาในลีซิ่งชีตันลีอยู่ไหมลีซิ่งสวนดีเต็มเงินมาไหมต้องเล่นมาในลีซิ่งชีตันลีอยู่ไหมเขาเดี๋ยวลีซิ่งสวนพาเล่นมาสวนที่มาจีพา
ဒီဆိုလို့ရှိလို့ရှိရင်ဆောက်ကဘာရှာမလဲဆိုတော့ဆောက်ရင်ထိတ်မှတ်လေးရှာမယ်။ဒါဒီဆောက်နှုတ်လေးဟုတ်တယ်နော်။ဆိုတော့တိုင်းတဲ့အချိန်မှာဒီမှာနော်ဆိုတော့တိုင်းတဲ့အချိန်မှာဆိုတော့ဒီမှာကြည့်မယ်နော်။တိုင်းတဲ့အချိန်မှာဆိုတော့ဒီရင်ထိတ်ကိုဘယ်လိုတိုင်းထားလဲဆိုတော့ဒီမှာဒီရဲ့ပခုံးဆောင်လေးကနေပြီးတော့ဆိုတော့ဒီလိုလေးတိုင်းထားဟုတ်တယ်နော်။ဒါရုပ်တော့ဆိုက်ပဲရှာဒီမှာကြည့်ဒီလိုလေးတိုင်းထားဟုတ်တယ်နော်။ဒီမှာကြည့်လိုက်ဒီပခုံးဆောင်ရည်ဆိုဒီရင်ထိတ်လေးလေးတိုင်းတာအဲ့ဆိုတော့ဒါအခုံးဆောင်ပါလို့ပဲဆိုရင်ထိတ်ကိုယူမယ်ဟုတ်ပြီနော်အဲ့ဆရာဟိုမလာနဲ့လိုက်ရှယ်လောက်တော့ပြပါအောင်နော်ကျေးဇူးတင်ပါတယ်အဲ့ဆိုတော့ကြည့်မယ်ဒီအားနေယူအောင်ပါပေါ့အဲ့ဆိုဆရာကြည့်မှာဟုတ်ပြီလားဒီအားနေပါလို့မလဲဒီအားနေယူမယ်နော်အဲ့ဆိုတော့ဟော်လေးရှာမယ်ဟော်လေးရှာမယ်ဆိုတော့ဗာရှာမောင်းဆိုတော့ကြည့်မယ်နော်အဲ့ဆိုတော့ရင်ထိတ်ကဘလော့တယ်ရောဒီဆိုရင်ထိတ်ကကိုကိုလမ်းမနဲ့လေးစိဟုတ်တယ်နော်အဲ့ဆိုကိုလမ်းမနဲ့လေးစိအရှိတိုင်းပါနော်အဲ့ဆိုကိုလမ်းမနဲ့လေးစိရှိတိုင်းလေးဒီမှာဒီမြင်းမောင်းမှာရှာကြည့်မယ်အဲ့ဆိုဒီနားလေးမှာလာတွေ့တယ်ပေါ့ဒီမှာဒီမှာကိုလာမနဲ့လေးစိဒါတက်လာဆက်နေဆရာဟောနော်ကိုလာမနဲ့လေးစိတော့ဆက်လေးလာမနဲ့6စိယူလိုက်တာနော်ဟုတ်ပြီနော်အဲ့ဆိုဒီနားလေးမှာလာတွေ့မယ်ဟုတ်ပြီနော်အဲ့ဆိုဒါလေးဒီဘာဖြစ်မလို့ BB point လို့ခေါ်တဲ့ရင်ထိတ်လေးရမယ်ဟုတ်ပြီနော်အဲ့ဆိုဒီမှာဆိုလို့ရှိရင်ဆိုဒီရင်ထိတ်လေးနဲ့ဆိုဒီဘက်ကဒီပခုံးဆောင်လေးနဲ့ဘာလဲပခုံးဆောင်တော့ပြတ်ကုန်ပြီ level level ဆောင်ပတ်ပြီးနေပါလားနော်ဆိုတော့ဆက်လိုက်မယ်level ဆောင်ပတ်ပြီးနေပါလားနဲ့ဆက်လိုက်မယ်နော်ဆက်ပြီးလို့ရှိရင်ဆိုတော့ဘောက်ဆောက်ကဘလောက်ပေါင်းလဲဆိုလို့ရှိရင်ဆိုတော့ဟော်လောက်ပေါင်းမယ်အာဘောက်ဆောက်ကဘလောက်ပေါင်းလဲဆိုတော့ဟော်ဆိုရင်တော့ဒီမှာနှစ်လက်မလောက်ပေါင်းရမယ်နော်ဘလောက်ပေါင်းလဲနှစ်လက်မလောက်ပေါင်းရမယ်ဆိုတော့ဟော်လောက်ပေါင်းလို့ရတယ်လက်မနဲ့လေးစိတ်ပေါင်းလို့ရတယ်နော်ဆိုတော့နှစ်လက်မလောက်ဆိုရင်တော့နည်းနည်းလေးဆိုတော့အုံနေပါထည့်လို့ရှိရင်တော့ပူကြောက်ရမှာနော်ဒါပေမဲ့ဆိုတော့ဒီရိုးရိုးတတ်တိုင်းကြီးလေးချိုးတယ်ဆိုတော့လက်မနဲ့လေးစိတ်လောက်ထည့်လို့ရတယ်ဟုတ်ပြီနော်အဲဆိုတော့ဒီမှာထည့်ပြီးတော့ဆက်လေးပေါင်းလိုက်မယ်ဒီမှာကျော်လေးဆိုရင်ထိတ်လေးနဲ့ဆက်ရမယ်ဒါဒီဆိုတော့နှလုံးမရှိလိုက်တာဆရာဒီရဲ့ပခုံးဒီပခုံးပါတော့ဒီဆိုတော့ level ပေါက်ပေါက်နေဒီဘက်ကိုဆက်ပါလဲလိုက်တော့နှလုံးမရှိလိုက်တယ်ဒီထိရမလားမရဆက်တစ်ချက်ပြောပြနော်နားမလဲဆိုရင်ဆက်တစ်ချက်ပြောပြပါနော်ဟုတ်ပြီနော်အဲ့ဆက်ကိုဝန်လာနဲ့လိုက်ရှင်းလောက်တော့ပြပါနော်အော်ကြည့်မယ်ကြည့်မယ်ဆိုတော့ဆိုဒီမှာဒီဥစ္စာလေးကိုဆက်ရောကပခုံးမြင်းလေးဆိုတော့မမတ်ရသေးဟုတ်လားဟုတ်တယ်နော်အဲ့ဆိုတော့ဒီပခုံးမြင်းမဖို့တက်ဆိုတော့ဒါလေးကိုပါလဲလိုက်မယ်ဆိုရင်ခောက်ရမယ်နော်ပြလို့ရတယ်တော့ပြလို့အဲ့ဆက်ဒါလေးကိုတိတ်တိတ်နဲ့အရင်ဆုံးကတ်ထားလိုက်မယ်ရတယ်နော်အဲ့လိုရပြီဆိုလို့ရှိရင်ဆက်ဒီမှာကြည့်နော်ဆက်ဒီမြင်းကိုမယူတော့ဘူးပေါ့နော်ပခုံးဆက်ဒီလဲဒီဘာလို့ပြောလဲဆိုလို့ရှိရင်ဆက်ပခုံးယူဖို့တက်ပါဆိုတော့ဒီမှာလေးဆိုလို့ရှိရင်ဆက်လည်းနည်းနည်းဆောင်းသွားရပြီလားဒီအရှိ level ပေါက်ကလေးကဒီလိုလေးချွတ်ချွတ်အဲ့လိုလေးဆောင်းသွားပြီလားအဲ့ဒီဆောင်းသွားတဲ့အတိုင်းဆက်ဒါလေးဒီလိုလေးယူလိုက်မယ်ဒီမှာအဲ့လိုမျိုးပြရည်လိုဆွဲလာတယ်။ငါဆောင်းနေတာနော်ဒီဟာယူရအောင်နော်ဇေနော်ဟုတ်ပြီနော်အဲ့ဆိုတော့ဆရာပခေါင်းကဘယ်လောက်ရှိတော့ခဏလမ်းမနဲ့၄စိတ်ရှိရဟုတ်လားအဲ့ဆိုတော့ခဏလမ်းမနဲ့၄စိတ်ရှိတိုင်းပဲယူလိုက်မယ်။ဟုတ်ပြီနော်ခဏလမ်းမနဲ့ဘလောက်တော့၄စိတ်ခဏလမ်းမနဲ့၄စိတ်ရှိတိုင်းလေးပဲဆက်ဒီဖက်ကနေဒီဘက်ကိုပခေါင်းရှိတိုင်းယူလိုက်တယ်။ပြီးလို့ရှိလို့ရှိရင်ဆရာဒီမှာကြည့်မယ်နော်ဒီမှာကြည့်မယ်နော်ဆိုတော့ကဒီမှာကြည့်ပါဆိုတော့ဒီပခေါင်းအကြောင်းကဆိုတော့ဒီအလောက်ပါကဆိုတော့ဘလောက်ယူခဲ့တော့ခဏလမ်းမနဲ့ဘလောက်ယူခဲ့တော့ဆိုတော့တလမနဲ့မဆိတ်ယူခဲ့ဟုတ်တယ်နော်ဒီပခုံးဆောင်ချလေးကအဲ့ဆိုဒီမှာကိုကျော်တလမနဲ့လေးစိတ်ယူမယ်ဒါလို့တလမနဲ့လေးစိတ်ယူမယ်ပေါ့နော်တလမနဲ့လေးစိတ်ဆိုတော့ဘလောက်ရှိမှာဟုတ်ပြီနော်တလမနဲ့လေးစိတ်လေးယူလိုက်ယူပြီးတော့ဆိုတော့ဘာလို့မအောင်ဆိုတော့ဒီမှာဒီဖက်ကပခုံးဆောင်လေးနဲ့ဆက်လိုက်ဒီမှာဒီလားလေမဘကပခုံးဆောင်လေးနဲ့လာဆက်လိုက်ဟုတ်ပြီနော်ပြီးလို့ရှိရင်ဆိုတော့ဒါလေးကိုဒီလိုလေးမြင်ဖြောက်လေးချလိုက်ဒီလားဒါလေးဒီလိုလေးချလိုက်ဟုတ်ပြီလား
ये साइन टाइम छा रहे हैं ना छा बिलो शिंग ये सब लोग आ भाले में सो डाले तो वो लाइक मा तो वो लाइक अब लाया ना सो सो खुनाला मारे हैं ना खुनाला मारे तो वो कहाँ से हो और ना तो ना मार फैशी और तो ना मार फैशी कर ले जी ला बिलो शिंग डाले हो तो ले सो ला था पानिया में सो सो शिंग चेनिया में अभी ना पानिया में शिंग चेनिया में डीटी आ रहा है ना शाम में सो शिंग चेनिया लाओ शी रो सो सो जी में शिंग चेनिया ครูก็เลยอ่ะดิโลเลียเนี่ยมั้ยดิล่ะพอเนี่ยดิโลเลียเนาะดิโลเลียเนาะเออเค้าว่าเสื้อดิมาเสื้อได้ดิมาบ่เนาะเออเสื้อก็ดิอนาคตนี่พี่แล้วเค้าว่าชิ้นเจลีมีพาล่ะอยู่ได้เนาะถ้าเกิดตะแตกขึ้นมาเอาใส่บ่เนาะดิชิ้นเจลใส่อยู่ได้มาตะนี่พี่แล้วเสื้อบีโอบลาท่อเลยสรเอาท่อลงไปบ่าวลีเซ่ท่อลงไปเนาะดิบีโอบลาท่อลงไปเนาะลีเซ่กลีท่อลงไปเอาเนี่ยเนาะเออเสื้อดิมาดิบีบีบอยเนี่ยสรดิพ่อก็อนาคตนี่เนี่
ဒီကဟုတ်ပြီနော်အဲ့ဆိုဒီမြင်းစောင်းလေးနဲ့ကိုဆိုတော့ဒီအတွင်းထဲအမှတ်လေးနဲ့ဆက်လာရမှာပြီလားအဲ့လိုလေးဆက်လာဟုတ်ပြီနော်အဲ့ဆိုလို့ရှိရင်ဆိုဒီလေးရလို့ရှိရင်ဆိုဒီအောက်ကအဝိုင်းလေးဆိုဘာမှမလုပ်သေးဘူးဒါလေးပဲထားလာမှာကျွန်တော်လေးပဲခဏထားလာအောင်ပါဟုတ်ပြီနော်အဲ့ဆိုရင်ဆိုဒီအောက်မှာဘာလို့ဆက်လာပါလဲဆိုတော့ဒီခါပါလေအဲ့ဆိုတော့ဒါဆက်တာကတော့မနေ့လေးစိ
ဒီဘက်ကိုဆိုတော့တလမနဲ့၄စိတ်ဒီဘက်ကိုတလမနဲ့၄စိတ်ပါနော်အဲဆိုတော့ဒီဘက်ကိုဆိုတော့၆စိတ်ဟိုဘက်ကို၆စိတ်ပါနော်အဲဆိုတော့တမမမဲဒီဘက်ကိုလည်းတမမမလာမယ်ဒီလိုရှိရင်ဆိုတော့ဒီဘက်ကတောက်ကိုဒီလိုလေးဒီမှာကြည့်လိုက်ဒါရေထိုက်လေးနဲ့မက်လေးနဲ့ဆက်လိုက်ဒီဘက်ကတောက်ကိုလေးကိုလေးဆက်လိုက်ဟုတ်ပြီနော်ဒီလိုရှိရင်ဆိုတော့ဒါဒီရှိချမ်းလားဆိုတော့ဆိုတော့ဒ
上上那个瑞水来的嘛对了ကျွန်တော်ရမယ်ဒါလေးဆက်ပြီးကြားလို့ရှိရင်ဒါလေးတွေရှုပ်နေမယ်နော်ဒါလေးကိုဆက်ပြီးကြားလို့ရှိရင်ညက်ပြလိုက်ပေါ့မရှင်းပါလိမ့်မယ်နော်ဟုတ်ပြီနော်အဲ့ဆီဆက်ဒါလေးရမယ်ဆက်ပြန်မိပါမယ်ဆိုတော့ဒီဟာနဲ့ပြီးသွားရလာဆိုတော့မပြီးသေးဘူးဆိုတော့တောက်တွေထိုက်အောင်မယ်နော်တောက်တွေထပ်မယ်ဆိုတော့ဂျိုင်းနေညှိရမယ်ပေါ့နော်အဲ့လေးလိုသေးတယ်ဟုတ်ပြီနော်